Minglam ne kemashi. Chmatini papiame sao liye namega. Saisyama kinso ten yi ta ta do. Mema sura anwe badalane se la sa sumya sa uma pibare. Wututu liye namega. Lampiare linyang li pibazi. Lampiare linyang li pibazi. Pele binjiga, nyache ma sui, chima jebjembi, maume chowlenzia kaune, nia babe. Pele ma, ki toani re ka, lainuiga, nyinta nimala, menyimita be, lainui ta nimala sura, matina mau. Utinia lanyangani, nyo tratamala, tinia ma, taunti nimala sura gule. Matina mabu. Ti chow ni chow, mi pia tai tui, si cha yaraba. The more we lamp yang ni bi soye, mi pia reka, lamp ya bi bare. Turu to kane tu reka, eni ene penere ma chong ya yare kama, mi pia reka, pia bi re mi yang ne, kolo naime ni yago, sha pui yao si naimare. Monaye lema yang ni ye, mi pia re miaga, Timo miago, kanji go, chocho momo sayo nai ao, lampia nyunja bibare. Kaunzo chakaro, mi piara de ma, ludiauga, mne, shinirabe, pibare. Mi piara li, pibase. Mimi eboago, a chadu mia dwe, a liang bide, tinki dat ku, pibase. Mimi pilo de mia alo hale, ตะซงเดียวเยอโจโกสั่งไปดาเวဖြစ်ပါစေမိမိဘယ်သူလဲဆိုတဲ့အတင်းနဲ့မာမာယက်တီပေးနိုင်ပါစေခက်ခဲရင်းနဲ့ရင်ဆိုင်ရတဲ့အချိန်တွေမှာခုံယူဝင့်ကြွားစွာယက်တီပေးနိုင်ပါစေမိမိကကံလန်းပေးလိုက်တဲ့တဆုံတစ်ခုကအရှုံးနဲ့ရင်ဆိုင်နေရသူတွေအတွက်လမ်းပြမိကလေးဖြစ်နိုင်နေဆိုတာကိုသတိပြုလိုက်ပါ มีปยาไรอสาวဖြစ်ပါစေလမ်းစားပြောက်ဒုက္ခရောက်နေသူများကိုစောင့်ကြည့်ပါအခက်အခဲတွေ့နေတဲ့သူတွေဘယ်ကိုသွားမှမသိပဲလမ်းပြောက်နေသူတွေအတွက်노ကြတကြွမှုရှိပါစေခလေးတယောက်အတွက်မီးပြလိုက်လေးဖြစ်ပါစေကုညီလမ်းပြပေးပါသူ့ကိုစောင့်ရှောက်ပါအများကြီးပြောပြလမ်းညွှန်စရာမလိုပါဘူးလိုအပ်မှုရှိလာရင် တင်ကအမြဲဆင်းသင့်ရှိနေမယ်ဆိုတာကိုသူသိနေပါစေ။ဘဝပင်လယ်ပြင်ကိုဖြတ်တန်းခဲ့ပြီးတဲ့နောက်အခုခါမှာနှွေးထွေးမှုနဲ့နှစ်သိမ့်မှုကိုလိုအပ်နေတဲ့အသက်အရွယ်ကြီးနေသူတယောက်အတွက်မီးပြလိုက်လေးဖြစ်ပါစေ။အဖေတခွတ်တိုက်လို့ဖြစ်စေ၊စိတ်ဝင်စားစရာကောင်းမဲ့စကားကိုပြောလို့ဖြစ်စေနှစ်သိမ့်မှုပေးပါ။ငယ်ရွယ်သူတူကခြေကုပ်မမိပဲ ချေချော်လက်ချော်ဖြစ်နေမယ်ဒါမှမဟုတ်ဘဝလမ်းညွန်ပြောင်းနေမယ်ဆိုရင်သူ့အတွက်မီးပြလိုက်လေးဖြစ်ပါစေ။သတိပြုရမှာကမှုန်တိုင်းတန်ကြောင့်ဘလို့အခြေအနေပဲမီးပြလိုက်ကိုရောက်လာပါစေ။မီးပြလိုက်ဆောင်တွေကနှွေးထွေးကျင်လာစွာကြိုးစုံမှဖြစ်ပါတယ်။သူကအမြင်အားပေးနှစ်သိမ့်ပါလိမ့်မယ်။သူစီမှာကူညီနိုင်မဲ့နည်းလမ်းတွေရှိပြီး ဆက်လက်ထွက်ခွာနိုင်မှုအထိကူညီဆောင်ရှောက်ပေးမှာဖြစ်ပါတယ်။လူတိုင်းဖို့ကမ်းမမြင်လမ်းမမြင်လမ်းစားပြောင်းနေတဲ့အခါမှာလဲညွန့်ပေးမယ်မိပြလိုက်လေးတစ်ခုကိုတွေးကြရမှာပါပဲ။မိပြလိုက်တဲ့မှာမေတ္တာကရုဏာပြည့်နဲ့ကူညီဖေးမပေးမဲ့သူကိုလည်းတွေ့နိုင်ပါတယ်။ကျွန်မဘဝအတွက်မိပြလိုက်တွေကတော့တရားပြတတ်ပေးတဲ့ရိတ်တာတွေနဲ့ ဆရာတော်တွေတရင်တုံနဲ့ကြောင်းလိုက်တွေဖြစ်ပါတယ်။ရိတ်သားတွေကြောင်းလိုက်တွေထဲမှာတရင်တုံကြတဲ့ဆရာတော်များထံပါမှာခိုးလွန်ခွင့်ရကြပြီဆိုရင်ဘဝတန်ရာလမ်းကြောင်းထဲမှာတဝဲဝဲလဲပြီးလမ်းပြောင်းနေသူနေချသူများကဘဝလမ်းညွန်များရကြပြီးလမ်းကြောင်းတက်တက်လျှောက်သွားနိုင်ကြပါတယ်။လမ်းညွန်ဆရာတော်တွေစီကစကားတခွန်းကြောင့်လဲဘဝနေနည်းတည်နည်းတွေကိုသိနားလဲသွားရပါတယ်။
ကမ်းမမြင်လမ်းမမြင်တဲ့ဒုက္ခတွေ့ကြုံတွေ့နေရတဲ့တွေကိုမိပြလိုက်ကအလင်းရောင်လိုလမ်းပြပေးနေရဲ့ဂယုနာရှင်များပဲဖြစ်ပါတယ်။ကျမရဲ့ခင်ပွန်ဆုံးသွားတော့အရင်ဆုံးပြေးသွားတဲ့နေရာကရောစရာရောရဲ့ကျောင်းတိုက်စီကိုဖြစ်ပါတယ်။ရှင်နေကပူမိကကျောင်းဝင်းနဲ့ဝင်လိုက်ရတာနဲ့နင်းနေရောသွားပါတယ်။ဆရာတော်ဖရာရဲ့ကျောင်းလေးတွေကိုဝင်လိုက်ပြီး ဆရာတော်ဖရာရဲ့မျက်နှာတော်ကိုဖူးလိုက်ရတာနဲ့အာရှိတော်ပြီးအေဂျင်စာပြုတ်သွားပါတယ်။ဆရာတော်ရဲ့နှစ်သိမ့်စကားကိုနာယူနေတဲ့အခါမှာတော့မျက်ရည်မကျပဲနာယူနိုင်ခဲ့ပါတယ်။တဘဝတာသနာဦးကောတိတာကလည်းဆရာတော်ရဲ့အရင်မှာကျမကိုခိုးလုံခွင့်ပေးခဲ့တော်မူပါတယ်။ ဆရာတော်ရဲ့အကြောင်းကကျမအတွက်အေးရိပ်ကလေးပါပဲ။အနိုင်မဲ့ဆွေမျိုးဆိုတာဒီလိုပါလားဆိုတဲ့အသည့်ကိုရခဲ့ပါတယ်။ဂိယူနာကြီးမားတဲ့ဆရာတော်ဖြစ်ပါတယ်။တရားအသည့်တွေနဲ့အလင်းရောင်ပေးတဲ့အောင်ဆန်းဆရာတော်၊ရွှေမြင့်မိုဆရာတော်နဲ့မဟာမြိုင်တော်ရဦးဇော်တိကရူရဲ့ဂျေဇူးတွေကကြီးမားလာပါတယ်။ဆရာတော်တွေစီကတရားစကားတစ်ခုံးပဲကြားရကြားရ ဉာဏ်လင်းတွေပွင့်ပြီးယင်မာအင်းမြရစမြဲပါဖုန်းကိုကြည့်ကြတဲ့ဆရာတော်များဖြစ်ကြပါမိမဲ့မေမာနာလုံးဝမရှိပဲတကားစကားမှများရဲ့အကျိုးကိုယ်ရှေးရှုတဲ့ဆရာတော်များဖြစ်ကြပါတယ်နားထောင်သူများကလည်းမိတို့ရဲ့ပဝင်ကျင်နဲ့မိသားစုအပေါ်မှာဘလို့ဝင်ဆောင်မှုတွေနဲ့ကောင်းဆုံးပေးဆက်နိုင်မလဲဆိုတာကိုစဉ်းစားတွေ့ဝေမနေပါနဲ့တော့ဒီနေ့ကစပြီး မိပြလိုက်တဲ့အခါအဆောင်လိုတာကြိုးပြုကြစီလိုပါတယ်။ကုညီဆောက်ရှောက်တွေလိုအပ်နေတဲ့တွေကိုစာနာတနာစွာနဲ့အလင်းရောင်လေးပေးပြီးကုညီပေးဆက်ကြပါစို့လား။The secret of living is to do what you can with what you have where you are. အသက်ရှင်သန်ခြင်းရဲ့လျှို့ဝှက်ချက်က မိမိရောက်နေတဲ့နေရာမှာမိမိမှာရှိတဲ့အင်အားနဲ့လုံနိုင်သမျှအလုပ်တွေကိုလုပ်နေခြင်းဖြစ်ပါတယ်။Cherry Magazine 2016 February ဒီဆောင်းပါးလေးကိုနားထောင်နေတဲ့သူတွေချိန်နှိမ့်တမယ်လို့မျှော်လင့်ပါတယ်။သုံးတရားဒီ အတီးလေးရရှိသွားပါစေလို့လည်းမျှော်လင့်ပါတယ်။တော်လည်းမိသားစုတွေအားလုံးလုံခြုံကြပါစေ။